အားလုံးပဲမင်္ဂလာပါရှင်။ Core House Channel ရဲ့ကျမ်းမာရေးကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါရယ်။ဒီကနေ့မှာတော့ကျမတို့ Channel ကနေကျင်းရင်နွေးရဲ့အမကန်အကျိုးကျေးဇူးများဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျင်းမှာတတ္တုတ္တကြွယ်ဝစွာပါဝင်ပါရယ်။ Potassium, Magnesium, Copper တတ္တုတွေပါဝင်တာကြောင့်နှိမ့်စင်မရှိမဖြစ်လိုအပ်တဲ့ဓာတ်စာတစ်ခုလည်းဖြစ်ပါရယ်။ဒါကြောင့်ညအိပ်ရာဝန်ခံဒီတိုင်းရင်နွေးထဲကျင်းထည့်ပြီးတောက်ပေးလိုက်ရင်ရရှိလာမယ့်အမကန်အကျိုးကျေးဇူးတွေကိုပြောပြပေးလိုက်ပါရယ်နော်။နံပါတ်၁မူးမော်ခြင်းကင်းဝေးစေပါရယ်။တတ္တုတ္တနဲ့ဗီတာမင်တွေကြွယ်ဝစွာပါဝင်တာကြောင့်မူးမော်ခြင်းတွေကောင်းတော့တာတွေကိုကင်းဝေးစေပါရယ်။ကျင်းကိုဆေးအဖြစ်နဲ့သုံးဆွဲလာတဲ့ခေတ်ဆက်ဆက်မတန်းတွေရခေါင်းမူရာတွေအန်ချနာတွေကိုတက်တာပျောက်ကင်းစေပြီးကိုယ်ဝန်ဆောင်တွေမှာဖျက်တတ်တဲ့ပြို့အန်တာတွေကိုလည်းတက်တာစေပါရယ်။နံပါတ်၂ဝိတ်ကျစေပါရယ်။သင်ဟာဝိတ်ကျချင်တဲ့သူတယောက်ဆိုရင်တော့ကျင်းရင်ွေးကိုတောက်သုံးပေးတင်ပါရယ်။တစ်ဖက်ကလေ့ကျင့်ခန်းလေးလုပ်ရင်းတစ်ဖက်ကကျင်းရင်ွေးကိုတောက်ပေးမယ်ဆိုရင်တိတိတတ်တာကိုအချိန်ခဏလေးကျင်းမှဝိတ်ကျသွားစေမှာပါ။ညအိယာဝင်ခါနီးမှာမဟုတ်ပဲထမင်းစားပြီးတိုင်းကျင်းရင်တွေကိုတောက်ပေးနိုင်ရင်လည်းအရန်ကောင်းပါရဲ့နော်။နံပါတ်၃ကြိုက်ခဲတာတွေကိုပျောက်ကင်းစေပါရယ်။တမတာလာစင်ကြိုက်ခဲတက်တဲ့ပြိုမီတွေအတွက်တည်င်းကောင်းပါပဲရှင်။ကျင်းထဲမှာပါဝင်တဲ့ပိုတက်ဆီယမ်ဟာဆိုရင်တမတာလာစင်နာကျင်ကြိုက်ခဲတာတွေကိုတတ်တာပျောက်ကင်းစေပါရယ်။အကြိုက်ခဲပျောက်ဆီးတွေတောက်တာထက်ကျင်းရင်တွေကိုတောက်ပေးတာကပိုပြီးကောင်းပါရယ်။နံပါတ်၄သွေးတွင်းတကြားတက်ကိုချိန်ပေးပါရယ်။ကျင်းရင်တွေဟာဆိုရင်သွေးတွင်းတကြားတက်ကိုညီအောင်ထိန်းပေးနိုင်ပါတယ်။သွေးတွင်းတကြားတက်ယောနေခဲ့ရင်အိတ်မပြောတာတွေရေအမြဲငှက်တာတွေနဲ့စိတ်မတည်မငြိမ်ဖြစ်စေနိုင်ပြီးကျင်းရင်တွေတောက်ချင်းဖြင့်ဒီရာတွေကိုမျှတစေမှာပါ။နံပါတ်၅ခေါင်းကိုက်တာတွေပျောက်ကင်းစေပါတယ်။ခေါင်းတစ်ချမ်းကိုက်တတ်တဲ့သူတွေမကြခဏခေါင်းကိုက်တတ်တဲ့သူတွေအတွက်ကျင်းရင်တွေဟာဆေးကောင်းတက်လက်ဖြစ်ပါတယ်။ဆေးတောင်းရမှာမကြိုက်တဲ့သူတွေအတွက်တော့ကျင်းရင်တွေဟာခေါင်းကိုက်ပျောက်စေတဲ့တဘာဝဆေးကောင်းတက်လက်ပါပဲနော်။ဟုတ်ကဲ့ပါရှင်အခုပြောပြခဲ့တာတွေကတော့ကျင်းရင်တွေတောက်ချင်းရဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်ပရိသတ်တွေလည်းကျန်းမာရေးဗဟုသုတရလိမ့်မယ်လို့မျှော်လင့်ပါတယ်ကြီးစုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ပရိသတ်တွေအားလုံးပဲကျန်းမာရှင်လန်းနိုင်ကြပါစေရှင်